အားလုံးပဲမင်္ဂလာပါ BFF Travel and Food Blog ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ရောက်နေတာကတော့အင်ဒိုနီးရှားရဲ့ကျွန်းဖြစ်တဲ့ဘာတန်မှာဖြစ်မနေ့ကတော့ကျတော့အချိန်လည်းမရှိတော့တာရောက်တာနဲ့နောက်ကျနေဆိုတော့ကျွန်တော်ဗီဒီယိုရိုက်ဖို့အချိန်မရှိတော့ရှိတဲ့ traditional အစားတောင်းနေတဲ့ကိုလိုက်ပြီးတော့မြည်ကြည့်မှာဖြစ်ပါတယ်ကျွန်တော်နဲ့ဒီလိုလိုက်မိလိုက်အခုဟိုတယ်ကနေပြီးတော့ check out လုပ်မှာဖြစ်ပါတယ် let's goအခုကျွန်တော်တို့ restaurant ကိုရောက်ပြီ What's your name again? Saung Sunda Sawargi. 나야 Saung Sunda Sawargi.ဒါဟိုသူတို့ Indonesia ရဲ့ Sundanese traditional food. ကျွန်တော်ပြီးရင်စားတော့တွေမှာပြီးရင်တစ်ခါထပ်ပြီးတော့ရှင်းပြပေးပါမယ် Let's go. နေရာလေးကမိုက်တယ်ညာဒီနေနဲ့တော့ခိုင်လို့အေးနေရှိရယ်ကျွန်တော်တို့ဒီမှာပဲခံလိုက်တော့အခု order မှာကန်နေလို့ရှိရင်ဝေးကြကိုခေါ်လို့ဒီလိုခေါ်တယ်ဘာခလောက်ကျွန်တော်တို့ဘယ်လိုခေါ်ရလဲမေ့သွားပြီဒီလိုမြန်မာလိုခေါ်မေ့သွားပြီဒါလောဆယ်အခုသူတို့ဒါအမီးတဘောနဲ့ကျွန်တော်တို့အခုအစားတော့မှားထားတယ်အမီးတဘောနဲ့အခုဒီကတိုဖူကျော်လာပြီးချပေးတယ်တိုဖူကျော် process အောင် chili ဒီမျိုးတည်းတော့ဆက်တယ်တိုဖူကျော်စားကောင်းတယ်အဲ့လိုကောင်းမလို့မထင်ဘိုက်ကတော်တော်စားနေအမှန်တော့ဘိုက်တစားနေအချင်းကတော်တော်နောက်ကျနေပြီတနာရီထိုးပြီဆိုတော့ဘိုက်ကတော်တော်စားနေမနေ့က breakfast လည်းမစားအဲ့အထားနောက်ကျ breakfast မမီတော့ဆိုတော့တခါလေ breakfast နဲ့ lunch နဲ့တွဲပြီးတော့စားဘိုက်တော်စားနေပြီကျွန်တော်တိုဖူရင်စားထားလိုက်အားတော့ထမင်းလေးပါ You have to tell one by one what is that babe. I tell it And then you have to translate it to Myanmar, the name. လက်နဲ့ပဲဆွဲမယ်လက်နဲ့ပဲစားမယ် What you want? This one? You want me to hold your hand? ဒါကြက်ကြော် You have to say it in the name. Ayam kampung Ayam bakar. Ayam bakar Yes. ဒါတော့ဟိုတောချက်ကြော်ဟုတ်ကဲ့တောချက်ကြော်လို့ပြောတာလေလူနေလဲတော့ဒီစားကြည့်လိုက်အောင်ဒါပေမဲ့ဘိုက်ကတော်တော်စားနေပြီဆိုတော့မရတော့ဆွဲပြီလက်နဲ့ပဲကင်ပြီကျွန်တော်ကြားဘူးတာတော့အစားတောက်ဆိုစားလို့ရှိရင်မရှက်ရဘူးတဲ့ဆိုတော့ဆွဲပြီစားပြီမရှက်တော့ဘူးဘိုက်တော်စားနေပြီချီးတဲ့ဒီမှာဒါငခုကြောဒါကတော့ကျွန်တော်တို့ခေါ်တာဆလာဘီယာကြောကိုဆလာဘီယာကူကဟုတ်ပါတယ်ဒါကစုံရဲ့ကြောဒါကျက်ဥစားလိုက်အောင်ဗျာစကိုင်းနေပြောရများသွားပိုက်စားvery nice corn တော်တော်ကောင်း
白啥你都让没得。ကျွန်တော်လည်းပဲနိုင်တော့အားကြောင့်မြည်ကြည့်လိုက် very nice အဲ့နည်းနည်းဆက်တာရယ်ဒီကအချင်းလေးရယ်ဆိုတော့ပတိကစရရောပြီးကြုံကစရရောဟာကျွန်တော်ဗဇက်နားနေတော့ဆိုတော့ဒီရုပ်ကြီးလေးစားလို့မရဘူးဒါပေမဲ့တော်တော်ဆက်နေပြီအင်ဒိုနီးရှားစားတောက်တွေတော်တော်များများဒီလိုမျိုးမြို့စီပါတယ်မြဲတယ်မြို့ပြီးကိုတော့မြို့တော်ဆက်တယ်တို့ဟိုထိုင်းကဆက်တာတမျိုးသူတို့ဆက်တာတမျိုးတိတ်တော့မကွာဘူးတော်တော်ဆက်တယ်သူတို့လည်းဆက်စားတယ်ကျွန်တော်တို့မြန်မာပါဇက်တွေနဲ့ဆိုပတိပဲစားတာဆက်ကျူးပြေးဘာသမီးရောချင်းနေနဲ့ထဲပဲတော့ဘာမှဘာလို့ရပါလဲဆိုတော့မြန်မာပြည်မှာကျွန်တော်နေမှာဆိုလို့ရှိရင်လည်းမျိုးလို့လဲဆောင်တဲလေးထဲမှာလည်းမိသားစုတွေထမင်းဝိုင်းပြီးတော့စားကြအာလဲဆိုင်ချိန်ဆိုလည်းမျိုးမိသားစုတွေဝိုင်းပြီးတော့စားအဲ့ဟာကိုတတိယအဲ့ပုံစံမျိုးပဲဒီကကြုံစားတယ်ဒီလိုစားပြတယ်ဘောင်းဒီကစားတော့ကော fresh ကျွန်တော်ထင်တာဒီကသူတို့အခုဟိုသူတို့ကန်ရှိတယ်ငါးတွေဆောင်လိုက်ကန်ရှိအဲ့ငါးကန်ဆောင်လိုက်ကန်နေအခုချက်ချင်းဖမ်းပြီးတော့ခါရတဲ့နေရာဆိုကြော်ပေးလိုက်တော့နော်ဟိုဟာဆိုရင်တော့กินပေးလိုက်တယ်ပေါ့ချက်ချင်းกินပေးအဲ့ကြောင့်မို့သူတို့ကျွန်တော်ခဏတော့အော်ဒါမှာနဲ့ကြားတယ်ချက်ချင်းတော့မြန်ကြီးမရဘူးကြာကျွန်တော်တင်သူတို့ on the spot ပဲအဲ့မျိုးလုပ်ပြီးတော့ခါရဲကြော်กินတဲ့ဟာဆိုလည်းတစ်ခါလေးกินအဲ့လိုမျိုးလုပ်ပေးလိုက်တာအဲ့အားကြောင့်မို့တော်တော်ကြီးကို fresh ဖြစ်စားတော့ကောင်းကျုပ်ဟုတ်မှာငါဆက်တယ်ကြောက်ပါငုံကျင်းထိုက်တော့ This is mango mixed with watermelon and soda, sparkling water, ice, and my one is lychee, lemon. no it's a lot of fruits Lemon. my one Yours is orange, longan, papaya, grapes, watermelon, and lemon juice. This one is also melon. Rock melon. Right? Beingဒီဟာကြာတင်နေဈေးနဲ့တန်လားမတန်လားဆိုတော့ကျွန်တော်ချက်ကြည့်ပြီ
လေးဆောင်နေဒီဟာအေးတော့အေးဟိုဗျအပြီးဆုံးပါတခေါင်းဝေးစီတခေါင်းဝေးဟုတ်ပြီးတော့ဒါတမော်လီပါပြီးဆုံးပြောတယ်တမော်လီရဲ့ပြီးတော့ရောအေးဒီWhat are you drinking? Es takut dulu. Oh, yeah, how? I snog 3 times. I snog 3 times. Yeah. That's the name of the drink. Yeah. Okay. I snog 3 times. What the hell is that? What is this one? Rock melon. No. It's different. It's Like crunchy. Yeah, it's crunchy. Yeah. Sure. TV. Sorry. Oh, Sing out what about it? Pela, baby, Pea. No, who Sarah. The Indonesia person, no? Don't they go down the town chow ya? Don't they go down the town chow? Myanmar, we never, you know, lay down, don't down, go down, lay down. See,ပြောလို့မရဘူးเนาะကျွန်တော်တို့မှားတာလည်းမရတယ်ဆိုတော့အတင်းလောက်ပဲရှိရသေးဈေးတက်တာတဲ့ထဲမှာလည်းမပါဘူးဈေးကြီးတဲ့ထဲမှာလည်းမပါဘူးသူကလည်းသူဟိုစားနိုင်တောက်နိုင်စားပြော်တဲ့အနေထားမှာရှိရပါတော့အခုကျွန်တော်တို့2ယောက်ထဲဆိုတော့နည်းနည်းဥစားဖြစ်အောင်အမှန်ဆိုလို့ရှိရင်ဒီဟာဆိုကျွန်တော်4ယောက်လောက်စားလို့ရတယ်ဆိုတော့ဈေးတိတ်မကြည့်ဘူးအမှန်ကဈေးလည်းတိတ်မကြည့်ဘူးဈေးလည်းမတက်တာဘူးအတော်နေပေါ့ဗျာစားပြောတောက်ပြောပေါ့ဟုတ်ကဲ့ကျွန်တော်တို့ပြီးရင်နောက်ထပ်တနေ့ရောက်သွားအောင်မင်္ဂလာပါခုကျွန်တော်တို့နာကိုရီးယားဟေးကိုရောက်နေပါပြီနည်းနည်းပါလိုက်ကြည့်မယ်ပါစိုက်တာလေးပါလေးတွေ့ရင်တော့ဝယ်မှာပေါ့ဗျာနည်းနည်းပါပဲကြည့်အောင်မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ferry terminal ကိုတောင်းမှာပါဒီကကျွန်တော်နည်းနည်းလျှောက်သွားတာပြီးတော့နည်းနည်းပါရိုက်ပြလိုက်အခုဆိုရင်တော့ferry ကိုရောက်နေပါလေရန်နောက်ကျနေပြီဆိုတော့ကျွန်တော်ခုနကတော့အတန်းစီနေတာနဲ့ရန်နောက်ကျနေတော့ကျွန်တော်ဗီဒီယိုမရိုက်ဖြစ်တော့အခုကတော့ကျွန်တော်စီးမဲ့ ferry ပါစီကျွန်တော်တို့ ferry ထဲမှာရောက်နေပါပြီပြန်တော့မှာပါစင်ကာပူပြန်တော့မှာပါဒီ ferry ကတနာရီနဲ့7မိနစ်ကြာပါတယ်ဘာတမ်နေစင်ကာပူတနာရီ7မိနစ်ကြာပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုဒီမှာပဲဆုံးသက်ပြစေကျွန်တော်တို့ရဲ့ channel ကို subscribe လုပ်ပြီးတော့အားပေးကြပါဦးအားလုံးကျေးဇူးတင်ပါတယ်